အားလုံးပဲမင်္ဂလာပါ IT knowledge share တွေမှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ ITK ပါကျွန်တော်ဒီနေ့မှာတော့ပေါ့နော်မိတ်ဆွေတို့ကိုပြပြပေးမယ့်အကြောင်းခေါ်ပါတော့ကျွန်တော်တို့ဒီ internet သုံးစွဲတဲ့နေရာမှာကျွန်တော် Facebook လည်းသုံးတယ်ကျွန်တော်တို့ Messenger လည်းသုံးတယ်ကျွန်တော် YouTube လည်းကြည့်တယ်ပေါ့နော်အဲ့လိုမျိုးအခြေအနေမျိုးမှာကျွန်တော်တို့တွေinternet data ကလွန်စားနေတယ်ဆိုရင်ကျွန်တော်ပြည်တွင်းမှာဆိုရင် internet data ဈေးတွေအရန်ကိုပဲဈေးတက်နေတယ်အဲ့လိုအခြေအနေမျိုးမှာပေါ့နော်ကျွန်တော်တို့သုံးတဲ့ data တွေကို internet သုံးစွဲတာကိုကျွန်တော်တို့ internet data ဟိုအစားတက်တာအောင်ကျွန်တော်တို့တွေ city လေးချိန်တဲ့နည်းလေးကိုကျွန်တော်ပြပြပေးချင်ပါတယ်ဆိုတော့ကျွန်တော်အခုလောလောဆယ်ကျွန်တော်အခုချိန်ပြမဲ့ city อ่ะပေါ့เนาะကျွန်တော်တို့ Facebook မှာလည်း Facebook မှာcity ချိန်မဲ့ပြီးရင် Messenger မှာသွားပြီးချိန်မဲ့ပြီးရင်ကျွန်တော်တို့ YouTube မှာသွားပြီးချိန်မဲ့ပေါ့เนาะဆိုတော့မိတ်ဆွေတို့အနေနဲ့ပေါ့เนาะကျွန်တော် Facebook သုံးမဲ့ပြီး Messenger သုံးမဲ့ YouTube သုံးမဲ့ဆိုရင်ဒီလိုလေး city လေးချိန်ထားလိုက်ရင်အနည်းငယ်တော့တက်တာလိမ့်မယ်ပေါ့เนาะကဲဒါပါပဲဆိုတော့မိတ်ဆွေတို့အနေနဲ့စိတ်ဝင်စားရဆိုရင်လိုက်ကြည့်ပေးပါကဲဆိုတော့ကျွန်တော်တို့ကျွန်တော် Facebook ထဲကိုတစ်ချက်ဝင်မယ်ပေါ့เนาะအရင်တော့ကျွန်တော် Facebook ထဲမှာတစ်ချက်ဝင်ပေးပါမယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘယ်လိုသွားလုပ်ရမလဲဆိုရင်ပေါ့နော်ကျွန်တော်တို့ဒီပုံမှန်တိုင်းမှာပဲကျွန်တော်တို့ setting လေးဘက်ကိုတစ်ချက်သွားမှာဖြစ်ပါတယ်ဆိုတော့ setting ဘက်ကိုသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘက်ကအကြောင်း၃ကြောင်းအောင်မှာကျွန်တော်ဒီ setting ရဲ့ privacy ကိုနှိပ်မယ် setting ရဲ့ privacy နှိပ်ပြီးဒီမှာ setting လေးကိုတစ်ချက်ရွေးမယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာ setting တစ်ချက်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ setting ထဲမှာကျွန်တော်တို့ဒီအောက်လေးနည်းနည်းလေးဆွဲပြီးတော့ဒီမှာ media ဆိုတာလေးရှိရပေါ့နော်ဒီ media လေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပါပြီကျွန်တော်ဒီ media မှာရောက်ပြီဆိုရင်တော့မိတ်ဆွေရဲ့မှာဒီ Facebook app ကပေါ့နော် Facebook app ကဒီနောက်ဆုံး update ဖြစ်နေမယ်ဆိုရင်တော့ဒီလိုလေးတွေ့မယ်လို့ထင်ပါတယ်ဒီထဲမှာဆိုရင်တော့အရင် update အဟောင်းတွေကအရင် version အဟောင်းနေမှာပေါ့နော်data server data saver ဆိုပြီးပါတယ်ပေါ့နော်ဒီလိုမျိုးဒီsetting လေးတွေမှာဒီ data saver ဆိုပြီးပါတယ်ပေါ့နော်မိတ်ဆွေအနေနဲ့ဒီမှာ data saver လို့ပါရင် data saver လေးကို on ပေးထားလိုက်ပေါ့နော်ဒီလိုမျိုးလေးဒီလိုဖွင့်ပိတ်လေးလုတ်ပေးလိုက်ပေါ့နော်ဒါဆိုရင်ဒါဖွင့်ထားတာပေါ့နော်ဒါလေးတွေပိတ်ထားတာပေါ့နော်အဲ့လိုမျိုးလေး data saver လေးပါတယ်ဆိုတော့ data saver လေးဖွင့်ပေးလိုက်ပါဒီလိုမျိုး data saver ပါတဲ့ version ကတော့ version အဟောင်းပေါ့နော်ဒါတော့ကျွန်တော် version အသစ်ဖြစ်တဲ့အတွက်မပါပါဘူးအခုလောလောဆယ်ကျွန်တော်လုပ်ပြပေးမယ့်အရာကပေါ့နော်မိတ်ဆွေတို့auto play ဆိုတဲ့အပိုင်းမှာပေါ့နော်ဒီ auto play ကတော့မိတ်ဆွေတို့လေးပါမယ်ဖြစ်ပါတယ် version မှာအကုန်ပါတယ်ပေါ့နော်ဒီ auto play လေးတစ်ချက်နှိပ်ပါမယ်auto play နှိပ်ပြီးဆိုရင်တော့ကျွန်တော်တို့ဒီ auto play ဆိုတာကကျွန်တော်ဒီ video တွေပေါ့နော် Facebook ပေါ်မှာမိတ်ဆွေတို့အနေနဲ့ကြည့်လိုက်မယ်ဆိုရင် video ကြည့်တဲ့ Facebook နဲ့ video မကြည့်တဲ့ Facebook ရှင်းမယ်ဆိုရင်ပေါ့နော်ဒီ video ကြည့်တဲ့ဒီ data ကတအားကုန်နေပေါ့နော်ဒီ video လေးတပုတ်ကြည့်တာကကျွန်တော်တို့ Facebook ကို video မကြည့်တာထက်ဆိုင်တအားကုန်ပါတယ်ဆိုတော့ကျွန်တော်တို့တွေ video တွေကိုကျွန်တော်တို့မကြည့်မိအောင်ပေါ့နော်ကျွန်တော်တို့ဒီ auto play ဖြစ်နေတဲ့ video တွေကိုကျွန်တော် never auto play video ဆိုပြီးကျွန်တော်တို့ရွေးလိုက်ပါမယ်ဒီလိုမျိုးပုံစံမျိုးဆိုရင်ကျွန်တော်တို့ new view တက်လာတဲ့ video တွေက auto play မဟုတ်တော့ဘဲねဒီတိုင်းကိုဖွင့်ကြည့်မှာပဲပွင့်တော့မှာပေါ့နော်သူက auto ဖွင့်နေမှာမဟုတ်တော့ပါဘူးအဲ့ဒါဆိုရင်မိတ်ဆွေတို့အနေနဲ့အနည်းနဲ့အများတော့ data တက်တာသွားပါလိမ့်မယ်ကဲဟုတ်ပါပြီနော်ဒါ never auto play video လေးဆိုတာလေးတစ်ချက်နှိပ်ပေးပါဒီဘက်ကိုတစ်ချက်ထွက်ပြီးတော့ဒီ setting ထဲမှာမိတ်ဆွေတို့အနေနဲ့ data saver ဆိုတဲ့setting ပါတယ်ဆိုရင်လည်း data saver လေးကို on ပေးလိုက်ပေါ့နော်ကျွန်တော်မှာ data saver မပါပါဘူးဘာလို့လဲဆိုတော့ကျွန်တော်က up to date version ကြီးဖြစ်နေလို့ပေါ့နော်version အဟောင်းနေရာတော့ပါပါတယ်ဒါကတော့ကျွန်တော်ဒီ Facebook ပိုင်းမှာဒီလိုမျိုးလုပ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ video တွေကလုံးဝရမှာလုံးဝကိုပဲเนาะဒီမှာကိုဖွင့်မှာပဲပွင့်တော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ data တက်တာပါလိမ့်မယ်ပေါ့နော်ကဲဆိုတော့ကျွန်တော်တစ်ချက်လောက်ပြန်ထွက်ပြီးတော့เนาะ Messenger ထဲမှာကျွန်တော်ပြန်ပြီးတော့Messenger မှာချိန်မဲ့ပေါ့နော် Messenger မှာတစ်ချက်ချိန်မဲ့ဒီ Messenger ဘက်ကတော့ကျွန်တော် Messenger ထဲဝင်ပြီးရင်ကျွန်တော်ဒီထိတ်ကကျွန်တော်ရဲ့မှာဒီ profile icon လေးတွေကိုတစ်ချက်ဝင်လိုက်ပါမယ်ဝင်ပြီးသွားရင်ကျွန်တော်သူကတော့ရှင်းပါတယ်ကျွန်တော်ဒီအောက်ကလေးနည်းနည်းလေးဆွဲမယ်ပေါ့နော်ဆွဲပြီးတော့ကျွန်တော်ဒီနားမှာ data saver ဆိုတာပါတယ်ပေါ့နော်ဒီမှာ data saver လေးပါပါတယ်ဒီ data saver လေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးတော့ဒါ off နေတဲ့ data saver လေးကိုကျွန်တော်တို့ on ပေးလိုက်ပါ on ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့data saver လေး on ထားရဖြစ်တဲ့အတွက်ကျွန်တော်တို့တွေကဒီကျွန်တော် Messenger သုံးမယ်ဆိုရင်မလိုအပ်တဲ့ file တွေကိုသူ automatic download ဆွဲတာတွေမလုပ်တော့ဘူးပေါ့နော်ကိုယ့်အကို download ဆွဲချင်တဲ့ဟာလေးတွေကိုကိုယ့်အကိုပဲdownload ဆွဲတော့မယ်တစ်ခါတလေ Messenger ကနေပြီးမှauto download ဆွဲတာလေးတွေခါလေးရှိတတ်တယ်ပေါ့နော်အဲ့လိုမျိုးဟာတွေဆိုရင်သူကပိတ်ပစ်တယ်ပေါ့နော်တခြားသူတို့ရဲ့မှာလောက်ဆောင်ချက်လေးတွေရှိပါတယ်အဲ့ဆိုရင်ကို Messenger သုံးနေဆိုရင်တော့မှကိုယ့်မှာ data ကအနည်းနဲ့များကတော့တက်တာနေပါလိမ့်မယ်ပေါ့နော်ကဲဟုတ်ပါပြီဆိုတော့ကျွန်တော်တစ်ချက်လောက်ထွက်ပြီးတော့ကျွန်တော်တို့YouTube ဘက်ကိုတစ်ချက်သွားမယ်ပေါ့နော်ကျွန်တော် YouTube ဘက်ကိုတစ်ချက်သွားမယ်YouTube မှာဆိုရင်เนาะကျွန်တော်တို့ YouTube မှာလည်းပဲကျွန်တော်တို့ဒီဗီဒီယိုတွေကိုကျွန်တော်တို့ဒီကြည့်တဲ့နေရာမှာကျွန်တော်တို့ data စားတက်တောင်ကြည့်လို့ရတယ်ပေါ့နော်ဒါဘယ်လိုသွားလုပ်မလဲဆိုရင်ကျွန်တော်ဒီကိုယ့်ရဲ့မှာ
ကိုယ့်ရဲ့မှာ profile ပေါ့နော် YouTube သုံးတဲ့ကျွန်တော်တို့တက်ပုံရဲ့မှာဒီထိတ်တောင်းနေမှာရှိတယ်အားလေးတစ်ချက်နှိပ်လိုက်ပါနှိပ်ပြီးပြီဆိုရင်တော့ကျွန်တော်တို့တွေဒီအောက်မှာ setting လေးရှိရပေါ့နော်ဒီ setting ဆိုတဲ့အပိုင်းလေးကိုတစ်ချက်လောက်နှိပ်လိုက်ပါโอเคနှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့တွေတွေ့မယ်ပေါ့နော်ဒီလိုမျိုးတွေ့မယ်ဆိုရင်ဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာ general ရှိမယ်အောက်မှာ auto play ရှိရပေါ့နော်ဒီ auto play တွေကိုတစ်ချက်လောက်ဝင်စစ်မယ်ပေါ့နော်ဒီ auto play ဆိုတဲ့ဗီဒီယိုထဲမှာမိတ်ဆွေတို့အနေနဲ့ဒီမှာဒီ auto play next video ဆိုတာဟာရှိရပေါ့နော်ဒီလိုမျိုးဟာဒီလိုမျိုး on me ထားတယ်ဆိုရင်ဒါကတော့ on ထားတဲ့ဟာကိုပိတ်ပေးလိုက်ပါဘာလို့လဲဆိုတော့ကျွန်တော်တို့ဗီဒီယိုကိုတပုတ်ချင်း auto play ခြင်းပေါ့နော် auto play မိသွားမယ်ဆိုရင်ကျွန်တော်တို့ data တွေပို့ပြီးကုန်နေနိုင်ပေါ့နော်အဲကြောင့်မလို့ကျွန်တော်တို့ auto play video ဆိုတာလေးကိုညမှာပိတ်လိုက်ပါโอเคဒါကတော့ပိတ်လိုက်ပြီပေါ့နော်ပိတ်ပြီးသွားပြီဆိုရင်တော့ဒီအောက်မှာပဲကျွန်တော် video quality preference ပေါ့နော်ဒါလေးရှိရပါအဲ့ဒါလေးကိုချက်နေလိုက်ပါIP အဲ့ပိုင်းမှာဆိုရင်လည်းကျွန်တော်တို့တွေဒီမှာတွေ့တယ်ပေါ့နော်ဒီ video quality on mobile network ပေါ့နော်ဒါကတော့ mobile network မှာကျွန်တော်တို့အသုံးပြုမဲ့ video quality ပေါ့နော်အဲ့ဒါကတော့ auto ဆိုပြီးတော့ရှိတယ်ကျွန်တော်တို့ပထမဆုံးကျွန်တော်တို့ auto ရွေးမိထားတယ်ပေါ့နော်အဲ့ဒါကိုမှကျွန်တော်တို့ကအောက်က data saver ဆိုပြီးတော့ low picture quality ပေါ့နော်ဒါလေးပဲကျွန်တော်ရွေးလိုက်မယ်အဲ့ဒါမျိုးဆိုရင်တော့ကျွန်တော်တို့data ကအစားသက်သွားမယ်ဒါပေမဲ့အားနည်းချက်ကတော့ကျွန်တော်တို့ video quality ကတော့ဟိုနည်းနည်းလေးမှုံဝါးဝါးလေးဖြစ်ရင်လည်းဖြစ်နေလိမ့်မယ်ပေါ့နော်အဲ့ဒါလေးကြောင့်တစ်ချက်ရှိပါတယ်ဒါပေမဲ့လည်းမိတ်ဆွေတွေအနေနဲ့ဟိုကိုကြည့်လိုက်တဲ့ video က quality မကောင်းဘူးဒါပေမဲ့ data အစားတော့သက်သာနေပါလိမ့်မယ်โอเคဒါကတော့ကျွန်တော်တို့ mobile network ပုံမှာအသုံးပြုတဲ့ဟာပေါ့နော် wifi နဲ့အသုံးပြုတဲ့မိတ်ဆွေတွေအနေနဲ့ကလည်းဒီအောက်မှာရှိရပေါ့နော်ဒီအောက်မှာလည်း data saver ဆိုတဲ့အပိုင်းကိုရွေးပေးလိုက်ပေါ့နော်အစား auto ကနေ data saver လေးရွေးပေးလိုက်ပါကဲဟုတ်ပါပြီကဲဒီလိုမျိုးရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့တစ်ချက်လောက်ထွက်ပြီးကျွန်တော်တို့အသုံးပြုလို့ရပါပြီကဲဟုတ်ပါပြီဒီလိုမျိုးဆိုရင်ကျွန်တော်တို့YouTube video ကြည့်မယ်ဆိုရင်ကျွန်တော်တို့ YouTube video ကကျွန်တော် auto play ပိတ်ထားတဲ့အတွက် auto play မလာတော့ဘူးနောက်တစ်ခုကကျွန်တော် video ကြည့်မယ်ဆိုရင် quality နည်းနေတယ်ဒါပေမဲ့ data စားသက်သာနေပါလိမ့်မယ်ကဲဟုတ်ပါပြီကျွန်တော်ဒီနေ့ပြောခဲ့တဲ့ city လေးတွေကပေါ့နော်ကျွန်တော်တို့အသုံးပြုနေကြဖြစ်တဲ့ Facebook Messenger YouTube ပေါ့နော်ဒီလို city လေးတွေမှာကျွန်တော်တို့ data စားသက်သာစေတဲ့ city လေးတွေပါတယ်ဆိုတော့ကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်ကဲဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲဒီ set လေးတွေအတိုင်းလိုက်လုပ်ပြီးတော့ကျွန်တော် data စားသက်သာအောင်လုပ်လို့ရတယ်ဆိုတာလေးကိုကျွန်တော်ပြပြပေးချင်တာဖြစ်ပါတယ်အားလုံးပဲကျွန်တော်ဒီဗီဒီယိုလေးကိုခုချိန်ထိကြည့်ပေးနေတဲ့အတွက်မိတ်ဆွေတို့တယောက်ချင်းစီအောင်ကျွန်တော်အလွန်ကိုထူးကျေးဇူးတင်ရှိပါတယ်ပြီးတော့ကျွန်တော် YouTube channel လေးကို subscribe လုပ်ထားတယ် subscriber တို့တယောက်ချင်းစီအောင်လည်းကျွန်တော်အလွန်ပဲကျေးဇူးတင်ပါတယ်ပြောချင်ပါတယ်နောက်ထပ်ဗီဒီယိုများကိုလည်းစောင့်မျှော်အားပေးကြပါအောင်လို့ကျွန်တော်တောင်းဆိုပါရစေဆိုတော့မိတ်ဆွေတို့အနေနဲ့ကျွန်တော် YouTube channel လေးကို subscribe လုပ်ရသေးဆိုရင်ကျွန်တော် YouTube channel လေးကနေပညာနဲ့ဆိုင်တဲ့ဗီဒီယိုလေးတွေတင်ဆက်ပေးပါတယ်ဆိုတော့နေပညာကိုစိတ်ဝင်စားတဲ့ဆိုရင်မိတ်ဆွေတွေနဲ့ကျွန်တော် YouTube channel လေးကို subscribe လုပ်ထားပြီးတော့ notification bell လေးကိုလည်းတိထားခဲ့ပါအောင်လို့ကျွန်တော်တောင်းဆိုပါရစေနောက်ထပ်ဗီဒီယိုမှာပြန်လည်တွေ့ပါမယ်ပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်